ဆောင်းရာသီရဲ့အေဂျင့်နဲ့ညတညမှာကျွန်တော်တို့ညီကိုရီကိုပါတင်ရဲ့နေရာနှစ်ဆိုတဲ့ကာဗွန်တချင်လေးကိုကျွန်တော်တို့ဖန်တီးခြင်းပါတယ်လူတွေအားလုံးလည်းခြေအားလုံးအရရဲ့ကြောင့်စိတ်ညစ်စိတ်ညှိုးနွမ်းနေမယ်လို့ထင်ပါတယ်ဒါပေမဲ့ therapy ပေါ့နော်ကျွန်တော်တို့ music the one of the powerful method to cure your inner suffering ပေါ့နော်ကျွန်တော်တို့စိတ်ထဲမှာဖြစ်နေတဲ့အရာတွေအားလုံးကိုကုစားပေးနိုင်တယ်လို့ထင်ပါတယ်အဲ့တော့ဒီလေး let's do ကိုပါတင်ရဲ့နေရာနှစ်ပေါ့နော်Yeah.